နေလဲပေါ့နော်တခုတခုချက်လို့ရှိရင်ရိုက်ရတာအမောအဲအသားတွေစေးတော့ခုတ်တော့ရိုက်မယ်ဆိုပြီးမေးသွားတယ်မရိုက်ဖြစ်ဘူးအဲ့တော့အခုအသားကိုပြုတ်ထားတယ်ပြီးတော့ rose လိုမျိုးလေးပေါ့နော်ဒီဘက်မှာကတော့အယိုးပြုတ်ရေလောက်ပါမယ်ယက်စမီဒီမှာတဝက်ရပြီနောက်တဝက်လုပ်မယ်အခုကအကက်ကလေးအညာပွဲလေးစားတော့မယ်ပေါ့နော်အဲ့တော့ဆုံးတက်မယ်ဒါတော့နောက်ကစင်ပြားများနာကနာပေးပေးပါဒီဝမီကဘလူးဆိုင်တီဗီခနာလာကတော့ခြင်းနဲ့ဂျာဂုံတက်ကဖနစီရင်တရားတလဲနေကြတဲ့Lure kwa ma salone sare sapia tunga bare Lo la te ti kano te Che ba ni ne Tata ba go na na mya si me Sao la pe ka me Me ye atwe mya ne Nga ye atwe mya le Na ge te tu ni For I'm your painter So I'm a nipya Bapi pipa kwe Keep your soul to shout So I'm not Don't take no more Don't carry I can have a I'm your ote twinga Keep your soul to shout Not twinga yibamba Now I can have a ဒီနေ့ကတော့ဒီတစ်ခေါက်ပုံတီကတော့သူစက Authentic Show အာမကူနေတဲ့ဝိုင်းကြဝန်းကြနေတဲ့ကိုလင်းရဲ့ညီကိုမောင်တို့မတွေအတွက်သူစက်ကိုရိုင်းပေါ့နော်မာကျွေးတာဒီလေးရလားမာကျွေးတာတခဏလေးနော်ဒါမျိုးလေးကြတော့ကိုရဲ့မြတ္တာရီအချိန်ကြီးစေတနာရီကိုလက်ရလေးပေါ့နော်အာသူစားအဲ့လိုအချင်းလေးရှိရပေါ့နော်သူအများကြီးစားတယ်တခါမှမလုပ်ခဲ့ဘူးဒီရောက်တော့မှအာလုပ်ဘူးရပေါ့နော်တခါ PPTV ကိုအာတံပေါက်လုပ်ကျွေးတယ်ရုံဖွဲ့တွေကိုဘင်းတဝေးဖွဲ့တွေကိုကြာစံချက်ဘင်းငင်းငါလဲအများစားချက်ဘူးရောအော်တခါဒီညီကိုမောင်နှမတွေကိုသဝေးဒီမှာပြတော့လဲစတာပလာတာအဲ့လိုလူအများကြီးစားလို့ရင်လေဟိုက်နေရောတယောက်တည်းလို့တော့လေဟိုက်နေရောအခုတော့ဒါလေးကိုညာအဟင်းကြီးအတွက်ကိုအယူပြုတ်ပေါင်းပြီးရင်ဒီစတာလေးကိုလဲအစေးပေါင်းโรสလောက်တာလေးကိုအရင်လှုပ်ထားလိုက်တယ်ညာဒီကဲတတာလေးထဲထားပြီးတော့အခုမှအသားလေးကိုဒီနေ့ချက်မယ်ပေါ့နော်တကူချင်းစီအေးစစ်စစ်လေးပဲလှုပ်သွားလိုက်တယ်ဟယ်လိုဒါကျစားအကုန်လုံးလို့ပြီးသွားပါပြီရှင်တဲ့ဟလာပြီးသွားပြီဆိုတော့ID ဘေးရဟာရီပေါ်လေးဘေးရဟာရီအတွက်လောက်ပါပြီတဲ့ဟလာကျွန်နီဘေးရပါဦးI'm sorry.
မခံစားနိုင်တော့မခံစားနိုင်တော့ပါဘူးရှင်ဖရှင်ကြကြပါပဲရှင်ဖေ့စ်ရှိလေးလိုချင်တာဤကျင်းမီရုပ်ပါလေနော်စားနေဦးစရုပ်ပါလို့ရလားဟမ်ရုပ်ပါလို့မရဘူးလนี่ตบโบแบนเนี่ยยูลาดาก็เลยจิล่ะอ๋อ10 branches yeah branches are so thin I know I think I can do it มันไม่ซ่าเลยนะอลูล่ะโกโกยังซ่ามาล่ะโอ้ยามาขาได้มั้ยฮะโกแล้วมาเลยว่ากดแล้วဟာရလားဘာရအစမပြေပါဘူးဒီဘိုင်းရမမသိလားခါလေးတုတ်လိုက်ရေတို့ညာညာကလေးရတကူပြီးတကူပြီးပြင်းအင်းလောက်ရတယ်စိမဲပုံလေးတွေပိုလာတာနော်ပိုရှင်းတော့ဒီဘိုင်းရအစမပြေဘူးဟိုဘာလဲတုတ်တဲ့ဟိုဝဲမေ့လာခဲ့တယ်နေထဲက
ွားတယ်စားနေတော့စားနေတော့စောင့်နေတော့ဂျင်းနေပန်းနေတော့နေမရဘူးဟောသူ့ပြောရင်ဘေးတို့ရှောက်ပြောမနေနဲ့အောင်တော့လို့တော်ချားလို့သူကနှစ်ယောက်တည်းไปซ่าတော့มั้ยครับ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 လူချနာထက်ထဲတော့နာနာမယ်မဟီးစီလီယံလူကြီးကိုအရင်ထဲလိုက်တယ်နော်လူရှက်ကြောင်နေတော့ပါတော့ new member new member you fat တာပဲဒီနေရာမှာလူကြီးဖြစ်တာတော့ကြိုက်ပါတယ်တာပဲ you have a damage for the မအားလုံးရဲ့ရှေ့မှာပါနာကြောက်တော့နေတယ် sorry တော့ကျွန်တော်ကိုမကူတာကြိုက်တော့ထဲရောက်I'm with the guys. Oh, damn, damn, bro. Damn, bro. Mom, နောက်ဆုံးရစီရအောင်ပြောလိုက်မယ်။ဟုတ်ဝိုင်းကုန်ပြီပါ။အနောက်ဆုံးနောက်ဆုံး။မော်တာတုတ်နေတယ်။အော်။တုတ်တဲ့ဘာ။ကျေကျေနောက်ဆုံးအဲအဲကုန်ပါလေ။အဲဟုတ်တယ်။ဆော်ပါလေ။ဒီကဘန်းကပါလာတာဆောက်ပြလာမလို့။ဆော်ပါလေ။အမေ။ဟိုထဲမှာစားမယ်ဆိုလို့။ဟမ်။စားရက်ဒီဘက်သာချက်တာ။ဆက်ပြီးမရောက်ပါဘူး။ဆော်လိုက်အောင်မစားဘူး။ကျေလေးစားကြောက်စားလိုက်ဝိုင်းနောက်မဖြစ်မလို့။ဟမ်။ဒီဘာအီတို့ကူပဲကုန်တာ။ဟမ်။ဟာ။ဟိုမှာရှိပါသေးတယ်။ဟိုထဲမှာလေ။တယ်ရပြောရင်ဘာလို့လဲဦးရီမှာလာလာလာကိုဟိုင်းလာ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 ตรงได้เฮ้ยหลอดถ้าดิปนับปากไก่ซ่าเลยซ่าเลยอ๋อใช่ล่ะซ่าเต็มกะปนับปากโอ้ my god ยันซ่าไม่สนใจหรอกบลายไม่ยันซ่าไปอ๋อตัวสมเหยอดีอ่ะกูใช้ได้ดูใช้ได้ไม่สนใจหรอกไม่สนใจหรอกเดี๋ยวๆดิมาปาดิไม่ซ่ามาเนาะไก่ซ่าเองอ่ะอเมมาไล่เนี่ยปวยซ่าบาว้าว้าว้ากูกูกี้อ่ะว่าตะตะเลยนะโหสึกซัวว้าเนี่ยหว่ากูกี้หมอกบ่ตะตะปวยนานๆไม่ไม่ได้อูอ้ายเนี่ยช่อไล่ตะเนี่ยช่อไล่ตะกูเนี่ยยัดปุ๋นเลยဘောဟာနန်းကြီးတော့နန်းကြီးတော့မှာဆိုင်ပြန်ဟုတ်ကဲ့နန်းကြီးတော့ရလေးမပါသေးဘူးခွခွရိုက်ပေးမယ်ရိုက်ပေးလို့ရပါတယ်ညက်ထဲမှာအင်းဟာပုတ်နေတော့တိတ်မပေါ်ကြီးလေသွားတော့တိတ်မပေါ်လည်း9ပြီ3ဆက်လာတူတူကဆက်အော်ရီဂျင်နယ်9ပြီတော့နော်ငွေကထုတ်ရတဲ့ကိုလေးဆိုရင်တော့ညာလေးကိုရတယ်နော်ကိုရတယ်နော်ကိုရတယ်ကိုဒီကလေးကိုအဲ့လိုအပါတီကစားချတယ်အကုန်လုံးလည်းပြောင်းသွားတယ်အဲ့တစားလေလောက်ရချူနဲ့တယ်မော်ဘီမဲပြောတယ်အားလုံးလည်းဒီ vlog လေးကိုချစ်ပြီးတော့ဗိုက်စာသွားကြပါစေရှင်